ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီမှာအခုလိုစင်ကူမှာခဏရောက်တော့ဒီတော်စင်နှစ်ချင်းဒီတင်းတော်မှာဂျက်စင်တင်းတော်မှာကျွန်တော်တို့အတူတကနှုတ်ကပါတော်လေးလာဖို့ချိန်နာဤဘုရားသခင်ပြင်ဆင်ပေးလို့တဲ့ကြောင့်ဘုရားသခင်ကိုရှေးဥစွာကျေးဇူးတင်တယ်နောက်ပြီးတော့တင်းဥဆရာကြီးနဲ့တင်းလူကြီးတွေဆရာဆရာမတွေညီကောင်မောင်မတွေတင်းသူတင်းသားတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဒီနေ့ကျွန်တော်စင်ချင်းအောင်မိမ့်မယ်ကျမ်းပိုက်ကတော့ဟောရှေနာဂတိကျမ်းအခန်းကြီး6အငယ်6ဖြစ်ပါတယ်ဟောရှေနာဂတိကျမ်းခန်းကြီး6အငယ်6ဖြစ်ပါတယ်ဓမ္မဟောင်းမှာကျွန်တော်တို့စာမျက်နှာ973မှာရှိပါတယ်နော်ဓမ္မဟောင်းကျမ်းစာမျက်နှာ973ကျွန်တော်တို့အဲ့ဒီမှာရှိပါတယ်ကျွန်တော်ရှေ့ရနေပြီးတော့မှဖတ်တဲ့အခါမှာကျေးဇူးပြုနောက်ကနေလိုက်ပြီးတော့ဆွေရအောင်လို့ရစ်ပူဇော်ခြင်းအချင်းထက်တနာခြင်းဂိယုနာအချင်းကို၎င်းမိရှိုးရာရစ်ပူဇော်ခြင်းထက်ဖယားသခင်နှင့်ကြွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏ကြားနာရတဲ့နှုတ်ကပတော်အဖင်ရောက်တိုင်းပုံမှာဖယားသခင်ကောင်းကြီးပေးပါစေကျွန်တော်ဒီနေရာမှာအချက်၃ချက်တွေ့ရပါတယ်ရစ်ပူဇော်ခြင်းအချင်းထက်တနာခြင်းကိဉ္နာအချင်းကို၎င်းမိရှိုးရာရစ်ပူဇော်ခြင်းထက်ဖယားသခင်နှင့်ကြွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏ဆိုရစ်ပူဇော်ခြင်းဆိုတာပါလေကျွန်တော်တို့စဉ်းစားရအောင်နော်တနာချင်းကိဉ္နာချင်းဆိုတာပါလေဘုရားသခင်နဲ့ကြောင်းဝင်ချင်းဆိုတာပါလေဆိုတာဒါဒီအချက်၃ချက်ပါအဲ့တော့ရစ်ပူဇော်ချင်းဆိုတာဒီနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားအတွက်ဘာလုပ်တာလဲဘုရားအတွက်စက္ကချင်းဘုရားအမှုတော်ဆောင်ချင်းဘုရားအလုပ်လုပ်ချင်းကောင်းလားစာတန်အလုပ်လုပ်တာနဲ့ဘုရားအလုပ်လုပ်တာဘယ်ဟာပိုကောင်းလဲဖះအလုပ်လုပ်တာပိုကောင်းတော့ဟုတ်လားနော်အဲ့တော့ဖះအလုပ်လုပ်ချင်းအကြောင်းကိုကျွန်တော်တို့ဥဆုံးစဉ်းစားစဉ်းကျင်အောင်မိမဖြစ်ပါတယ်အဲ့တော့ဖះအလုပ်လုပ်ချင်းနဲ့ပတ်သက်ပြီးတော့မှနော်ကျွန်တော်တို့သမာကျမ်းစာထဲမှာရှင်ပေါလုကဗာပြောလဲဆိုရင်ကောရိန္သုဩဝါဒစာပထမဆုံးကောရိန္သုဩဝါဒစာပထမဆုံးခန်းကြီး15အငယ်30မှာအဲ့ဒါကျွန်တော်ဖတ်ချင်ပါတယ်ကျေးဇူးပြုလိုက်ဆိုရအောင်အခြားသောတမန်တော်အပေါင်းတို့ထက်ငါသည်သာ၍ကြိုးစားခြင်းကိုပြု၏ဆိုတော့ဘုရားအမှုတော်ဆောင်ခြင်းနဲ့ပတ်သက်ရင်ရှင်ပေါလုကဘယ်လိုပြောလဲအခြားသောတမန်တော်အပေါင်းတို့ထက်ငါကသာ၍ကြိုးစားခြင်းကိုပြုတယ်ဆိုတော့ပြောချင်တာဘာကိုပြောချင်တာလဲအခြားသောအမှုတော်ဆောင်တွေထဲငါကသာ၍ကြိုးစားတယ်ဟုတ်လားသာ၍ပြင်းတာလားသာ၍ကြိုးစားတာလားသာ၍ကြိုးစားတယ်အဲ့တော့ကျွန်တော်ကစမ်းစာဖတ်ရင်းနဲ့အဲ့ဒီစမ်းပိုက်လေးကိုကျွန်တော်ဆင်ခြင်ရင်းနဲ့သာ၍ဆိုတဲ့စကားလုံးလေးကိုကျွန်တော်ကစမ်းစာဖတ်တိုင်းဖတ်တိုင်းတွေ့တဲ့နေရာတိုင်းမှာလိုက်ဝိုင်းလိုက်ဝိုင်းပြီးတော့ခါတဲ့မှတ်စုစာအုပ်ထဲမှာရေးထားတာအလုံးပေါင်း150ကျော်တယ်သာ၍ဆိုတာ comparison ပေါ့နော်နိုင်ရှင်တော့တချို့နေရာတွေမှာတာပြီးစိုးညစ်တယ်လို့နော်တချို့နေရာတွေမှာတာပြီးဒုစရိုက်ပြုတယ်လို့နော်တချို့နေရာတွေမှာသခင်ယေရှုကပေတရုကိုမင်းအခြားသောသူတွေတဲ့ငါ့ကိုတာပြီးချစ်သလားလို့နော်စသဖြင့်ပေါ့နောက်ပြီးတော့မှကျွန်တော်တို့ဒီမာရီနဲ့မာသာတတ်တာထဲမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လည်းပဲအင်္ဂလိပ်လိုက Mary has chosen what is better မာရီကကောင်းသောအရာตาွေကောင်းတော့ຢາကိုရွေးຢູ່ပြီးဆိုပြီးတော့มาพอပြတာတွေတွေ့ရတယ်ဟုတ်ပြီအခြားသောတမန်တော်အပေါင်းတို့တဲ့ငါသည်ตาွေကြိုးစားခြင်းကိုပြု၏တဲ့ဆိုတော့အခြားသောအမှုတော်ဆောင်တွေတဲ့ငါသည်ตาွေကြိုးစားခြင်းကိုပြု၏လို့ရှင်ဘောလူကဘာကြောင့်ပြောနိုင်တာလဲကျွန်တော်တို့ဘယ်လိုထင်လဲသူကကြွားနေတာလားတကယ်လို့တာလားသူကအကြံဖန်လားအမှန်ကန်လားအကြံဖန်လုပ်နေတာမဟုတ်ဘူးเนาะเนาะအခြားသောအမှုတော်ဆောင်တွေတဲ့အလူငွေဒေါ်လာများများရအောင်ငါသည်စူးစမ်းခြင်းကိုပြုရည်လို့ပြောလားမပြောဘူးเนาะเนาะအမှုတော်ဆောင်တဲ့အခါမှာတချို့ဘာဖြစ်လဲ motive အတွင်းသဘောထားဘာဖြစ်လဲမှားသွားတာတွေရှိတယ်เนาะတချို့လူတွေဘာဖြစ်လဲအမှုတော်ဆောင်ရင်းနဲ့ဖះလဲပူရင်းဘာလဲလဲဦးလဲတူရင်းဆိုတာတွေရှိတယ်เนาะကျွန်တော်ရောင်းကုန်မှာဆရာဆင်မြသိန်းနဲ့ကျွန်တော်စကားပြောတယ်နှလုံးမဲရှိတယ်လုံးဆောင်ဆိုတဲ့စကားလုံးနဲ့
လှုပ်ရှားဆိုတဲ့စကားလုံးနော်ကျွန်တော်တို့လှုပ်ဆောင်ရင်လှုပ်ဆောင်လုံးမဆောင်ရင်ဘာဖြစ်လဲလှုပ်ရှားပဲ to the walk ဆိုတဲ့တခြင်းကျွန်တော်အားလုံးရလားရတယ်နော်ကိုတော်မြတ်လျှောက်သွားတော့လမ်းတော်မြတ်ကိုလျှောက်လိုက်မှအဲ့ဒီမှာ chorus မှာဘယ်လိုရေးလဲလှုပ်ဆောင်လဲလှုပ်ဆောင်လဲတချို့တော့မှုတော်ဆောင်တွေအတွက်တော့ဒါကျွန်တော်မပြောဘူးနော်ဒါကတော့သိပြီသားပဲအဲ့တော့ပြောချင်တာပါလေဒီမှာရှင်ဘောဓုကအခြားသောတမန်တော်တို့တဲ့တာပြီးငါစူးစမ်းခြင်းကိုပြုတယ်လို့ဘာကြောင့်ပြောနိုင်တယ်လဲကျွန်တော်တို့ဘယ်လိုထင်လဲ तू ကြွားနေတာလားတကယ်လုံးနေတာလားတကယ်လုံးနေလို့ तू ပြောနိုင်တာဗောဟုတ်တယ်မလားတကယ်မလို့ဘယ်နဲ့ကျွန်တော်တို့ပြောနိုင်ပါမလားဟာဒီစကားကဘယ်ပြောနိုင်ပါမလဲအဲမပြောရဘူးပြောရင်လေဒီကောင်ဟာဟိုလကားကောင်ပဲဒီကောင်ဒီကားလေအာလူပါလို့ပြောမှာဟုတ်လားဟုတ်ဘူးလားကဲဒါဆိုရင်ဓမ္မတိကျမ်းမှာဘယ်နှကျမ်းရှိလဲဓမ္မတိကျမ်းမှာဘယ်နှကျမ်းရှိလဲဓမ္မတိကျမ်း28ကျမ်းရှိတယ်ဟုတ်ပြီနော်အဲ့ဒီထဲမှာဟေဘေးဩဝါဒစာအုပ် Bible Scholar တွေကဗာပြောလဲဆိုရင်ကျမ်းစာပညာရှင်တွေကနော်တချို့ကဘယ်လိုယူဆလဲဆိုရင်ဒါကတော့ရှင်ဘောလူရေးတာဖြစ်မယ်အတချို့ကလည်းရှင်ဘောလူရေးတာမဟုတ်ဘူးဆိုပြီးတော့ဒါနည်းနည်းဒွိဟဖြစ်တယ်ကဲအဲ့ဒါကိုခဏလေးခြံထားလိုက်ပြီးတော့မရေအတွက်ပဲနဲ့ကျမ်းနဲ့26ကျမ်းထဲမှာရှင်ဘောလူကဘယ်နှကျမ်းရေးတယ်လဲကျွန်တော်တို့ကြားဘူးလားရှင်ဘောလူဘယ်နှကျမ်းရေးလဲရှင်ဘောလူရေးတဲ့ဩဝါဒစာဘယ်နှကျမ်းရှိလဲဟမ်26ကျမ်းထဲမှာ73ကျမ်းကရှင်ဘောလူရေးတာဖြစ်တယ်တဝဲပြောမယ်ဆိုရင်နော်အခြားသောတမန်တော်တွေကမရေးဘူးမဟုတ်ရေးပါတယ်နော်ရှင်ယောဟန်တို့လည်းရေးတယ်ပေတုတို့လည်းရေးတယ်ငါးဆောင်ရေးတာရှိတယ်နှစ်ဆောင်ရေးတာရှိတယ်စသဖြင့်နော်သုံးဆောင်ရေးတာရှိတယ်စသဖြင့်ပေါ့ဒါပေမဲ့ရှင်ဘောလူကတော့ဘယ်နှဆောင်ရေးလဲ73ဆောင်ရေးတယ်။ तू 조사လား? 조사တယ်။เนาะဒီနေ့ကျွန်တော်တို့ကရောဘာအတွက် 조사နေတယ်လဲ။ဘာအတွက် 조사နေလဲ။ကိုယ်အတွက်ပဲ 조사နေတာလား?ကိုတော်အတွက်လား။ကိုယ်အတွက်လား?ကိုတော်အတွက်လား။ကျွန်တော် 조사နေတာဘာအတွက် 조사နေတာလဲ။ကျစင်းသားเนาะ။အဲကျွန်တော်ဒီမှာလည်းတစ်ခါပြောဘူးလားမပြောဘူးလားမသိဘူး။เนาะကျွန်တော်ကိုဖိတ်တဲ့အဲ့ဒီနေရာတွေပေါ့เนาะတချို့မလေးရှားတချို့ကြတော့လဲဘန်ကောက်တော့တချို့ကြတော့လဲဒီအမေရိကလည်းဖိတ်တယ်အဖိတ်တော့ကျွန်တော်တော့ကျွန်တော်ပြောတယ်ကဲခင်ဗျားတို့ဒီမှာလာပြီးဘာလုပ်နေတာလဲတခြားနိုင်ငံမှာလာပြီးဘာလုပ်နေသလဲအလုပ်လုပ်တယ်စီးပွားရှာတယ်စူးစားတယ်ဘာအတွက်လဲမိသားစုစာဝင်နေဟလာပြေလည်အောင်ဟလာကောင်းကောင်းကျွေးနေအောင်ကောင်းကောင်းပညာသင်နေအောင်မဟုတ်ဘူးလားရေမှတ်ချက်တွေမကောင်းဘူးလားကောင်းပါတယ်ဒါကိုကျွန်တော်ကအပြစ်လို့မပြောဘူးမဟုတ်ဘူးလားကျူးစားတယ်ကျူးစားတယ်ဒါကောင်းပါတယ်နော်ဒါပေမဲ့အဲ့ဒါလောကီသားတွေရောဒီတိုင်းပဲမဟုတ်ဘူးလားလောကီသားတွေလည်းမကျူးစားဘူးလားကျူးစားတယ်ပတ်စံမရှာဘူးလားမိသားစုတွေမပို့ဘူးလားငွေတွေပို့တယ်ဟုတ်တယ်မလားသားသမီးတွေတဲ့ပညာတက်အောင်ဆိုပြီးတော့မှစသဖြင့်အမျိုးမျိုးကျူးစားကြတယ်စီးပွားရှာကြတယ်ဒါဆိုရင်ကျွန်တော်တို့ကမယုံကြည်သူနဲ့အချားဘာသာဝင်နေနဲ့မတူသွားဘူးလားအတူတူပဲဒါပေမဲ့ကျမ်းစာထဲမှာတော့တစ်ပေခန်းကြီး2ခုမှာ peculiar ဆိုတဲ့အင်္ဂလိပ်စကားလုံးရှိတယ်ကျွန်တော်ကသူများနဲ့မတူတမူထူးခြားသောသူများဖြစ်တယ်ထူးခြားရမယ်ကျွန်တော်ရဲ့စဉ်းစားမှုကျွန်တော်ရဲ့အသက်ရှင်မှုဟာမဖြစ်ရမလဲထူးခြားအချားသူတွေလိုပဲကျွန်တော်တို့ကပတ်စံရှာမယ်စားမယ်ဟာလာမိသားစုတွေပံ့ပိုးမယ်ကူညီမယ်ပြီးရင်တည်သွားမယ်ဟုတ်လားအသက်ကြီးပြီးတပည့်တည်သွားမယ်တို့မို့လဲတချို့ကြတော့လဲအချိန်မတန်ဘဲနဲ့တည်သွားတာလည်းရှိမယ်နော်ဟိုကျမ်းစာထဲမှာရေးတာနော်ဒေသနာကျမ်းခန်းကြီး9ငယ်9မှာဆိုရင်လွန်ကျူးစွာမစိုးညင်းနဲ့အချိန်မတန်ဘဲအဘယ်ကြောင့်တည်ခြင်းတည်းတဲ့အဘယ်ကြောင့်တည်ခြင်းတည်းတဲ့နော်ဆိုတော့ untimely death ပေါ့အချိန်မတန်ဘဲနဲ့တည်သွားတယ်လူတွေရှိလားမရှိလားရှိတယ်ငငယ်လေးနဲ့တည်သွားတာလည်းရှိတယ်ကဲကောင်းပြီဒါဆိုရင်ကျွန်တော်တို့သူများနဲ့မတူဘဲနဲ့ကျွန်တော်တို့ကဘလို့အသက်ရှင်ပါလဲကျွန်တော်ကဘုသူ့အကြောင်းကိုကျွန်တော်ကပြောခြင်းလဲဆိုရင်ဆရာကြီးဝီလျံကယ်ရီအကြောင်းပြောခြင်းတယ်ဆရာကြီးဝီလျံကယ်ရီကိုကျွန်တော်သိတယ်နော်သူ့ကိုဘလို့ဂုဏ်ပြုတာလဲဆိုရင် Father of Modern Mission ခေတ္တသာသနာပြုတမိုင်းမှာဖခင်ကြီးဆိုပြီးတော့မှလေးစားပြီးတော့ဂုဏ်ပြုပြီးတော့ခေါ်ဆိုတယ်မှန်လဲမှန်ပါတယ်အင်္ဂလာနိုင်ငံသားဖြစ်တယ်အိန္ဒိယပြည်မှာ42နှစ်အမှုတော်ဆောင်တဲ့သူတိုင်းပြည်တခါမှမပြန်သွားဘူးအဲ့ဒီအချိန်တုန်းကသူအမှုတော်ဆောင်တဲ့အခါမှာအင်မတန်ခက်ခဲပါတယ်ခုနှစ်နှစ်လောက်ခါတဲ့အမှုတော်ဆောင်ပြီးမှတယောက်ပြောင်းလဲတယ်နော်အင်မတန်ထူးခြားတယ်
เนาะแค่แค่ว่าเลยไม่รวยบ่าวพยาด้วยเอาเอาลงตาไอ้ตรงว่าตู้สปอนเซอร์แล้วไม่ရှိอูตู้ทอดปั่นไปไม่ได้แล้วไม่ရှိอูแม้ในโรงงานลงเด้ไม่เอาเมียอูปုံนี้เสร็จลงเด้ไม่เอาเมียอูมีหลองตัวเด้เนาะนอกไปတော့ตู้ซีบ้ายโรงงานก็เลยไม่เอาเมียเนี่ยเพียงตู้ก็เลยกุญีแม้แต่ไม่ရှိนอกซုံးไอ้มาตู้ตาเลเตยว่าได้เฉยมาတော့มาตะคาได้ตะโจบ่อย่างด้วยกุญีแม้แต่ไม่ရှိลูกตู้โกไดปอกตู้ตู้อ่ะနော်တွင်းတူးရတယ်တွင်းတူးပြီးမှသူကိုယ်တိုင်ဝမ်းနေစွာနဲ့သူသားလေးကိုတင်းကြွားတယ်ဒါဖះအတွက်အလုပ်လုပ်တဲ့ခါမှာပေးဆက်ခြင်းနေအဖို့ကပေးခြင်းနေရှိတယ်ကျွန်တော်တို့ကတော့ဘာမှမပေးဆက်သေးပါဘူးဟုတ်တယ်မလားကျွန်တော်တို့ကကိုယ့်ကိုယ်သိပ်ပြီးတော့ဟုတ်လာပြီးအောင်းမိတာအများကြီးပေးဆက်ပြီးအောင်းမိတာကျွန်တော်တို့ဘာမှမလုပ်သေးပါဘူးနော်ရှေးဘိုးကြီးတွေနဲ့နိုင်ရှင်လိုက်ရင်ကျွန်တော်တို့ကဇိမ်ခံနေတာပဲရှိသေးတယ်နော်ကျွန်တော်တို့အများကြီးဖို့ကပေးပြီးတော့မထင်ပါနဲ့နော်ကျွန်တော်တို့ရဲ့ဖို့ကပေးတဲ့လူတွေအများကြီးရှိပါတယ်ဒါတွေပြန်စဉ်းစားကြည့်မယ်ဆိုရင်တို့ခြေပြားတော်ရောမမိပါဘူးနော်ဆိုတော့ပြန်ကြည့်မယ်ဆိုရင်အဲ့ဒီမှာ50တနည်းမှုတော်ဆောင်တဲ့အခါမှာပင်ဂါလီဘာသာစကားနဲ့ချမ်းသာဦးဘာသာပြန်တယ်အခြားကျမ်းပိုင်းလေးတွေနဲ့ကျွန်တော်စာအုပ်တုံးမှာဖတ်ရတဲ့အခါမှာ16မျိုး Bible portion ပေါ့ကျမ်းပိုင်းလေးတွေအဲ့ဒါသူကဘာသာပြန်တယ်အဲ့တော့အဲ့ဒီမှာသူကအမှုတော်ဆောင်တဲ့အချိန်မှာလူတွေကသူ့ကိုမေးတယ်ခင်ဗျားဒီအိန္ဒိယပြည်မှာလာတာဘာအတွက်လဲဒီမှာရှင်ညီကိုမောင်တော်တွေစင်ကာပူလာတာဘာအတွက်လဲဆိုရင်ပတ်စံရှာဖို့ဒီလိုပဲပြောမှာပေါ့နော်သူကတော့မဟုတ်ဘူးကျွန်တော်ဒီမှာလာတာကအေးဝင်ကလေးတရားဟောဖို့သာသနာပြုဖို့သူ့ရဲ့ရည်မှန်းချက်ကိုသူသိတယ်သူ့ရည်မှန်းချက်ကလောကအရာရှာဖို့အဓိကမဟုတ်ဘူးသူ့ရည်ချက်ကဘုရားသခင်ရဲ့အလုပ်သူလုပ်ဖို့ဖြစ်တယ်ဘုရားသခင်သူ့ကိုပို့တဲ့နေရာမှာသူဘုရားသခင်ရဲ့အလိုတော်အကြံစီတော်ပြည့်စုံအောင်အသက်ရှင်ဖို့လှုပ်ဆောင်ဖို့ဖြစ်တယ်အဲ့တော့လူတွေဟာဒါဆိုခင်ဗျားဘာဖြစ်လို့ဖဏချုပ်တယ်လဲမေးတယ်ဟုတ်တယ်တဲ့ကျွန်တော်အေးဝင်လီတရားဟောနိုင်ဖို့သာသနာပြုနိုင်ဖို့ဟုတ်လားကျွန်တော်ဟာကျမ်းမာရမယ်အဲ့လိုကျမ်းမာဖို့ရင်ကျွန်တော်အစာမမှန်စားရမယ်အစာစားနိုင်ဖို့ရင်ပတ်စံလိုအပ်တယ်အဲ့ဒီပတ်စံရဖို့ရင်ဖဏချုပ်တယ်သူ့ရဲ့အဆုံးဆုံးရည်မှန်းချက်ပန်းတိုင်ဒီနေ့အဖင် ultimate goal အင်္ဂလိပ်လို ultimate goal เนาะအတ္တိမပန်းတိုင်လည်းခေါ်တယ်အဆုံးဆုံးရည်မှန်းချက်ပန်းတိုင်ကဘာလဲအစာစားပြီးတော့ပတ်စံရှာပြီးတော့တည်သွားဖို့လားဒါမှမဟုတ်လို့ရှိရင် तू ရတဲ့ငွေတွေနဲ့ကိုတော်အတွက်လှုပ်ဆောင်ဖို့လားကိုတော်နဲ့လှုပ်ဖို့ဒါသူ့ရဲ့ရည်မှန်းချက်ပန်းနိုင်မယ်ဒါဟုတ် तू မပြောက်သွားဘူးเนาะဒီနေ့ကျွန်တော်တို့ကဘုရားခင်သားသမီးတွေဖြစ်တယ်အဖေရဲ့အလုပ်မှာကျွန်တော်တို့ဘယ်လောက်လုပ်နေပြီလဲဟာဒီလိုပြောတော့ဆရာကလည်းဆရာကတော့အချိန်ပြည့်မှုတော့ဆောင်ဆိုတော့ဟုတ်တာဗောကျွန်တော်တို့ကတော့မဟုတ်ဘူးဘုရားသခင်ရှိမှာအချိန်ပြည့်အချိန်ပိုင်းမရှိဘူးနော်ကျွန်တော်ကအချိန်ပြည့်ဖြစ်ပြီးတော့2နာရီလောက်ပဲဆက်ကတ်တယ်ခင်ဗျားတို့ကတာမန်ယူဟာလာအတင်းသားဖြစ်ပြီးတော့4နာရီလောက်ဆက်ကတ်ရင်ဖျားသခင်ရှင်မှာခင်ဗျားတို့ကအချိန်ပြည့်ဖြစ်တယ်ပို့တော်များတယ် credit ပို့များတယ်ဟုတ်မလားဆိုပို့ပြီးတော့မှဖျားသခင်ရှင်မှာအဲအမှတ်ရတယ်တခါလေကျရင်ကျွန်တော်တို့ကလူရှိမှာ hero ဖြစ်ပြီးတော့ဖျားသခင်ရှင်မှာ zero ဖြစ်တယ်ဟုတ်မလားလူရှိမှာတော့အထင်ကြီးခံနေရတယ်ဖျားသခင်ရှင်ပါပဲလေ zero ဖြစ်နေတယ်ကိုကြရင်စုရမယ်ထင်တာစုမရဘဲနဲ့တော့ကွာကြမယ်နော်နော်စာကြည့်ပြီလေအိမ်မက်ကျွန်တော်ပြောဘူးလားမသိတော့ကျွန်တော်လည်းသိပါမယ်နော်ဆိုတော့ခါရတကယ်ဟိုစုပေးပွဲကိုသူအိမ်မက်မဲ့တဲ့ကောင်းကင်မှာစုပေးပွဲအဲ့ဒီမှာတကယ်ဟိုကောင်းကင်တမန်က shining and bright တကယ်ထွန်းလင်းတောက်ပါတဲ့တခါတရဖူကိုယူလာတယ်သူကတော့ထင်တာပေါ့တကယ်နာမည်ကြီးတဲ့တရားဟောဆရာကြီးတွေကိုလည်းဖြတ်ပြီးတော့ဟာငါရှိနီးလာပြီဆိုတော့ငါပေးမလားမသိဘူးပေါ့တကယ်လည်းနော်ဆရာကြီးဘီလီကန်ကျွန်တော်လေးစားရတဲ့ဆရာကြီးပါပဲနော်တကယ်လည်းတန်ပေါင်းများစွာကိုခါရအေဝင်လီတရားဟောခဲ့တယ်နော်20ရာစုနှစ်မှာတကယ်ကိုတကဘာလုံးကသိတဲ့တရားဟောဆရာကြီးဖြစ်တယ်အခုဒီအသက်ရှင်တော့ပါပဲအသက်89နှစ်နော်သူ့ရဲ့ရုပ်ထုတော်ကခြေရုပ်နဲ့သူ့ကိုဂုံပြုပြီးတော့တုတ်ထားတယ်နော် The World Renowned Evangelist ဆိုတော့တကဘာလုံးကသိတဲ့ဧဝံဂေလိတရားဟောဆရာကြီးအသူနာကိုရောက်လာပြီးသူ့ကိုကြော်သွားတယ်ကြော်သွားပြီးတော့မှခတ်ဝေးဝေးမှရှိတဲ့အတော်ကြီးတယောက်ကိုသူကအဲ့ဒီ crown ကိုကောင်းကင်တမန်ပေးလိုက်တယ်။ဒါနဲ့သူအံ့ဩသွားတယ်သူ့အိမ်မက်ထဲမှာအံ့ဩသွားပြီးတော့သူကသွားပြီးတော့စူးစမ်းပြီးတော့သွားမေးတာပေါ့ကောင်းကင်တမန်ကိုနော်စဆုတာမဟုတ်နော်စူးစမ်းတာနော်တချို့လူကစဆုတယ်ပြောရင်ဒါ negative ဖြစ်တယ်စူးစမ်းတာနော်ခါရဲစူးစမ်းပြီးသွားမေးတဲ့အခါကျတော့ကျွန်တော်တို့မရပဲဘာဖြစ်လို့သူရတယ်လဲအေးဟုတ်တယ်မင်းတို့ကတော့လောကမှာအင်မတန် popular ဖြစ်တယ် famous ဖြစ်တယ်ကြော်ကြားတယ်